ပဲရတော့ခေပြုအရေးဖြစ်ပါတယ်အရေးတော့ကတော့ honey water tree ဆိုတဲ့နာမည်နဲ့အကောက်ဖွင့်ထားပါတယ်အခုကတော့ခေပြုရှင်နာမည်နဲ့ပဲပြန်ဖွင့်လိုက်တော့မယ်ဟုတ်ကဲ့ခေပြုရှင်ဆိုတော့ကျွန်တော်နာမည်အရေးဖြစ်ပါတယ်ဟုတ်အခုကျွန်တော်မွေးနေ့ရလဲရောက်တော့ပဲကျွန်တော်ဒီ video တွေမသိတာတော်တော်လေးကိုကြာသွားပြီပေါ့နော်တော်တော်ကြာသွားပြီဆိုတော့ video တွေပြန်တင်မယ်ပြီးသွားလို့ရှိရင်ကျွန်တော်ရဲ့ဟိုပါလဲရှိရဲ့ကျွန်တော်မွေးနေ့ရှိရဲ့အခုဒီနေ့ကတော့ February 14ရက်နေ့ဖြစ်တယ်ကျွန်တော် Friday နဲ့အတူတူကျွန်တော်မွေးနေ့ကြဂိမ်းစော့ပဲဒါကြောင့်ကျွန်တော်အကောက်လဲပေးချင်ပါတယ်ကျွန်တော်အကောက်ကတော့ part 2မှာကြည့်ပေးပါတော့ကိုကတော့ part 1နေနဲ့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ဘာလို့အကောက်တွေဘာလို့ဗီဒီယိုမတည်တော့တာလဲဆိုတော့ဒီရပိုင်းလေးတခုကိစ္စလုပ်နေတာကိစ္စတစ်ခုရှိတယ်လို့ပေါ့နော်မတည်ဖြစ်တာကအခုကတော့ကုန်ပြီးသွားပြီဆိုတော့ပြတ်တည်ပါပဲဒီနေ့တော့တကြံဆိုတော့ဟွာဖြစ်တယ်ပေါ့နော်နေရတကြံဘယ်လိုလဲ14ရက်နေ့ဆိုတော့အားလုံးသိကြတိုင်းတကြံတကြိုလားအကြလားဘာလဲကြည့်အောင်မယ်နော်ဒါကြောင့်ဒီနေ့14ရက်နေ့ပါကျွမ်းမွေးနေ့ကတော့22ရက်နေ့ February 22ရက်နေ့ဧကနေ့ပါဟုတ်ဘူးအတဲ့ဧကနေ့ပါဒါကြောင့်ကျွမ်းမွေးနေ့ကြဂိမ်းတူစောပါတယ်နော်ကျွမ်းဖရလေးတွေဆိုလို့ရှိရင်လည်းဂိမ်းစောဖို့ဘာဖြစ်ပါလဲဂိမ်းစောချင်လို့ရှိရင်တော့ကျွန်တော်ရဲ့အကောင့်လေးကိုအပ်ပေးကြဖို့တော့ပြခါချင်ပါတယ်ကျွန်တော်အကောင့်ကလေးကိုပေါ့နော် like and subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ကျွန်တော်ဒါကျတော့ part 2 part 1 part 2ရှိပါတယ်ကျွန်တော်အကောင့်ကတော့ part 2ပါပြီးပါပဲဒါတော့ part 1ပါပါလေးတွေတွေ့ရကျွန်တော်ဘာလိုက်တာတကြဆိုတော့ဗရဲပါကြရေးကျွန်တော်တို့ဘာတစ်ခုသွားလို့ပေါ့နော်ဘာကျွန်တော်ဘာလုပ်လဲဆိုတော့ blog လေးလည်းရိုက်ချင်ပါတယ်shit blog လေးရိုက်ချင်ပါတယ်ဒါကြောင့်အားလုံးပဲဒီ blog လေးကိုကြည့်ပေးကြဖို့ဖြစ်ပါတယ်ကျွန်တော်အချိန်ကတော့အတိအကျမသိသေးဘူးအချိန်အတိအကျသိရတော့ပြပြပေးပါမယ် okay okay ဒီနေ့ကတော့ကျွန်တော်တို့ပြုတ်ကြသွားပါပြီကဲဖတ်ထူးပါသေးပေးပါပဲပြောအားလုံးပဲဖတ်ထူးပါကျွန်တော်အကောက်လေးပြပေးပါပဲလို့အားလုံးပဲ bye bye